ကစပြီးမြန်မာစစ်ကောင်စီဟာမြောက်ရီမျိုးကနာမည်ဆိုးနဲ့ကဘာကျော်တဲ့ KK ပတ်ကြားဖြတ်ဝင်းကိုစီးနှင်းဖောက်ခွဲဖျက်ဆီးနေရအဲ့ဒီကနေထွက်ပြေးလွတ်မြောက်လာတဲ့သူတွေရဲ့ပြောပြချက်အရဒီဝင်းထဲမှာလူကိုရင်းအင်္ဂါတွေထုတ်ယူပြီးမှောင်ခိုဈေးကွက်အတွင်းကိုရောင်းချရမှာဘွဲစိတ်ထုတ်ယူတဲ့အထူးကုဆရာဝန်တွေနဲ့ဈေးရုံအဆောင်တွေရှိတယ်လို့သိရပါတယ်ဒီကြားဖြတ်ဝင်းအတွင်းကအထင်ရှားဆုံးလူကိုရင်းအင်္ဂါထုတ်ယူရောင်းစားတဲ့ဖြစ်ကတော့ Belarus သူ Vera Grasova နဲ့ကင်ညာသူ Grace Marta တို့ကိစ္စတွေဖြစ်ပါတယ်အသက်26နှစ်ရှိပြီဖြစ်တဲ့ Belarus နိုင်ငံသူအဆိုတော် Vera ဟာ2025ခုနှစ်စက်တင်ဘာလ12ရက်ကလစာကောင်းတဲ့မော်ဒယ်လုပ်ငန်းလုပ်ဖို့ဘန်ကောက်ကိုလိမ်လည်အခေါ်ခံခဲ့ရပြီးတပတ်အတွင်းမှာမြန်မာနယ်စပ်ကြားဖြတ်ဝင်းကိုရောက်ရှိသွားခဲ့ပါတယ်။ချောမောပြီးငရေသူဖြစ်တာကြောင့်နိုင်ငံတကာကချမ်းသာတဲ့အမျိုးသားတွေကိုပြစ်မှတ်ထားငွေလိမ်ရတဲ့အလုပ်ကိုခိုင်းစေခံရပြီးမိခင်ဖြစ်သူနဲ့အောက်တိုဘာလ4ရက်မှာနောက်ဆုံးအချိန်အဆက်အသွယ်ရပြီးနောက်ပြန်မင်းငွေဒေါ်လာ9သိန်းတောင်းတာမပေးနိုင်တဲ့အတွက်ကိုရင်းအင်္ဂါထုတ်ယူရောင်းစားလိုက်ပြီးအလောင်းကိုမီးရှို့လိုက်ပြီးလို့သူမရဲ့မိခင်စီ message ပို့လာခဲ့တယ်လို့သိရပါတယ်။အသက်22နှစ်ရှိပြီးချောမောလာပတဲ့ကင်ညာသူ Grace Marta ဟာလည်း KK ပတ်ကိုရောက်ပြီး၄လအကြာမှာကိုရင်းအင်္ဂါတွေထုတ်ယူခံရတဲ့အခြေအနေနဲ့ထိုင်းဘက်ချမ်းကိုသတိလစ်ပြီးရောက်ရှိလာသူဖြစ်ပါတယ်။မဲဆောက်ခြေဆိုင် Global Alarms အဖွဲ့က CEO Michelle Mori က Grace Marta ဟာ KK ပတ်ဆေးရုံမှာကိုရင်းအင်္ဂါထုတ်ယူခံရပြီးမဲဆောက်ကိုသတိလစ်ရောက်ရှိလာကြောင်းနဲ့မိသားစုနဲ့တွေ့ဆုံနိုင်မှုဆက်သွယ်ပေးပြီးအသက်ဆက်နိုင်ရေးအသက်ကူကိရိယာတွေတက်ဆင်ထားရှိပေမဲ့ဘလို့မှမရှင်တန်နိုင်တော့တဲ့အတွက်အသက်ကူကိရိယာတွေကိုသူမကိုယ်တိုင်ဖြုတ်ခဲ့ရတယ်လို့ပူလစ်ဇာစင်တာကိုပြောကြားသွားခဲ့ပါတယ်။အသက်24နှစ်အရွယ်စိုက်ဘေးရီးယားသူဒါရှိနီမာအိုချာနီမာရီကာကိုလည်း KK ပတ်ကြားဖြန့်ဝင်းထဲမှာကိုရင်းအင်္ဂါတွေထုတ်ယူရောင်းစားဖို့စီစဉ်ခဲ့ပေမဲ့ရုရှားတန်မတ်ကြီးတိုမီကင်ကိုတိုင်ဂျားဝင်စစ်ဆက်ပြီးကဲထုတ်နိုင်ခဲ့တဲ့မှတ်တမ်းတွေလည်းရှိပါတယ်။